လူဆောင်ခဏဆောက်လောက်မနော်လူဆိုရင်စမယ်နော် โอเคကလေးတို့ဆရာအင်စာဘာပေးလိုက်လဲအင်စာပေးထားတာ pure maths อ่ะ မေးစရာရှိလားမေးစရာမရှိရင်စာအသစ်ဆက်တင်မယ် So, exercise 8 get 2 and 3. exercise 8ရဲ့2ရဲ့3ရဲ့ exercise 8ရဲ့2ရဲ့3ခဏလေးနော်ဆရာပြော pure maths ရဲ့အင်စာကိုပြောတာနော် ပြီးခဲ့တဲ့ပတ်အင်္ဂါနေ့ကပေးထားခဲ့တဲ့ဟာကိုပြောတာနော် Hot. 3ရက်ကြည့်တယ်တော့ okay ဒီနေ့လေးခဏလေးနော် exercise အေးokay ဟုတ်ပြီပြန်ပြောပါအောင် exercise 8ရဲ့ဘာရဲ့ 2ရဲ့ 8 get 2 and 3 yes, yeah. exercise 8ကခဏလေးနော်ဆရာ confuse ဖြစ်နေပါတယ်ဒီဟာတော့ဟုတ်တယ်မလားဆရာဒီဟာလောက်ခိုင်းလိုက်တာနော် ဟုတ်ပါတယ် 2ရဲ့ဘယ်လောက် 2ရက်3ရက် 2ရဲ့3ဆို2ရဲ့ဒီဟာတွေအကုန်လုံးလား 3ရက် အကုန်လုံး ဆရာအင်စာပေးတဲ့ဟာ2ရက်3ရက်လို့ပြောတာဆရာဆိုတော့အခုတက်ပြမှာ 3D ကိုတက်ခိုင်းဆရာ အော် 3D အေးအဲ့ဒါကိုမေးဟေး 3D ကိုကြည့်အောင်နော် log 2h log h4 okay 2
log x base 2 plus log x base 4 equal to 2 okay เนาะအဲ့တော့ဒီတစ်ခါကျရင်ဆရာတို့တွေကပြောင်းမစင်သားတို့သမီးတို့ log 2ကို4ဖြစ်အောင်ပြောင်းမလား4ကို2ဖြစ်အောင်ပြောင်းမလားကြိုက်တာပြောင်းဟုတ်ပြီเนาะအဲ့တော့ဆရာကတော့ဘယ်လိုပြောင်းမလဲဆိုတော့သားတို့ဒီမှာကျန် log 2ကို base 4ဖြစ်အောင်ပြောင်းလိုက်မယ်ဆိုရင်အပိုင်းကိန်းနဲ့ထွက်သွားလိမ့်မယ် okay သေးတာကိုထားခဲ့ဟုတ်ပြီเนาะအဲ့တော့ဆရာတို့ဒီကောင်ကိုပြောင်းမယ် log 2x ဆိုဒီတိုင်းထားလိုက် log x base 2ကိုဒီတိုင်းထားလိုက်ရော plus မကြည့်အောင်เนาะဆရာတို့ဒီ log x base 4 base 2ပြောင်းချင်ရင်ဆရာဒီမှာတက်ခွဲရေးပြမယ်เนาะဒါတို့ဒီလိုရေးလိုက် log ဟုတ်ပြီเนาะဆရာတို့ log x base 4ဆိုရင်အပေါ်မှာ log x အောက်မှာတောင်ဖြစ်တယ်အောက်မှာ4ဒါတို့ပြောင်းနေတဲ့ base 2ကိုပြောင်းနေတာဆိုရင်ဒီမှာ2ထည့်လိုက်ပြီးပြီဒါပဲကြည့်ရလား ရပါတယ် ရတယ်เนาะအဲ့တော့ sorry ဒီမှာဘာဖြစ်သွားမလဲဆိုတော့ log x base 2ဖြစ်သွားပြီအောက်မှာက log 4 base 2ဖြစ်သွားပြီ equal to 2ဒါဆိုရင်ဒီ log 2 base 4ကိုဆရာတို့ရှင်းလိုက်မယ်ဆိုရင်ဘာရမလဲဆိုရင် log 2 log base 2 4ဆိုတာ2 square ဟုတ်ပြီเนาะအဲ့တော့အဲ့2ကိုဆရာတို့ဒီရှင်းမှာချရေးမယ်ဆိုတဲ့အခါကျရင်ဆရာတို့ဘာဖြစ်သွားမလဲဆိုတော့2 log 2 base 2ဖြစ်သွားမယ်အဲ့ log 22ကဆရာတို့ဘာရှိဆိုတော့1ရှိတော့ဆရာတို့ဒီကောင်ကဘာဖြစ်သွားပြီဆို1ဖြစ်သွားမယ်ဆရာsorry 2ဖြစ်သွားမယ်ပြောတာဆရာနေရာမလောက်တော့လို့เนาะဒီလိုလေးရေးလိုက်မယ်เนาะသဘောပေါက်တယ်เนาะဟုတ်ပြီเนาะအဲ့တော့ဆရာတို့အဲ့ကောင်ဆရာတို့ဆက်တွက်မယ်ထုံးစံတိုင်းဆရာတို့ဘာထားမလဲဆိုရင် log x base 2ကိုမထားဘဲတွက်လဲတော့ရတယ်เนาะဒါတို့ဟို confuse ဖြစ်မှာဆိုလို့ log ရဲ့ rules တွေနဲ့ algebra rules တွေနဲ့နှစ်ခုရောသွားမှာဆိုလို့ဆရာတို့ဒီကောင် a လို့ထားလိုက်မယ်ဒါဆိုဆရာတို့ဘာဖြစ်သွားမလဲဆိုတော့ a plus a by 2 equal to ဟုတ်နော်အားလုံးကို2နဲ့လိုက်မြောက်လိုက်မယ်ဒါဆိုရင် 2a plus 2a ဒီကောင်က a ဟော a plus sorry equal ဆရာတို့ဘာဖြစ်မလဲဆိုတော့4ဖြစ်မယ်ဟုတ်နော်တဒန်းလုံး a နဲ့2နဲ့မြောက်လိုက်တော့ဒီကောင်က 2a ဒီကောင်က 2g သွားမယ်ဟိုဘက်က4ဖြစ်သွားမယ်ဒီထိနားလေတယ်နော်ဆရာတို့ဒါဆိုဘာဖြစ်သွားလဲဆိုတော့ 3a equal to 4ဆရာတို့ session မယ်ဆိုရင် 3a equal 4 a equal 4 by 3ဟုတ်ပြီနော်အဲ့တော့ဆရာတို့တွေက a နေရာမှာlog 2h ဆိုထားခဲ့တာဆိုတော့အဲ့တော့ log 2h equal to 4 by 3နဲ့တူတူပဲအဲ့တော့ x equal to 2 power 4 by 3အဲ့တော့ calculator မှာ x equal to 2 power 4 by 3ကိုနှိပ်လိုက်အဖြေထွက်မယ်ဒါပဲပြီးပြီဆရာပြောရရပါလားသဘောပေါက်ပါလားကလေးတို့ calculator ရကြပြီလားဟုတ်ပါရပြီเนาะโอเคเนาะ calculator မှာ2 power 4 by 3ကိုဘယ်လိုနှိပ်လဲသိလားလိုက်ရှာကြည့်လိုက်เนาะရှိတယ်เนาะဟုတ်နော်ဆရာတို့တွေ2ကိုအရင်နှိပ်ပြီးရင်ခလုတ်ထဲမှာဒီလိုဟာလေးပါလိမ့်မယ်ဟုတ်ပြီနော်ဒီလိုမျိုး x power ဆိုပြီးတော့ဒီလိုဘာလေးပါလိမ့်မယ်အဲ့ဒါကိုနှိပ်ပြီးတဲ့ခါကျရင်အပိုင်းကိန်းပုံစံလေးကိုနှိပ်2ဒါမှမဟုတ်လဲ2 3 4နှိပ်ရတယ်ကြိုက်တယ်လို့ကနှိပ်နော်နောက်ဘယ်ဟာထပ်ရှင်းပြအောင်လဲဆရာ 2G ဆရာ2ရဲ့ g က7 power 3x 5နှစ်7 power 3x equal 5နှစ်ဟုတ်နော်ဆရာတို့ဒီကောင်ဘာပုံစံပြောင်းမလဲဆိုတော့ logarithmic form ပြောင်းမယ်သမီးတစ်ဆင့်နဲ့ပြောင်းတတ်တယ်ဆိုရင်တစ်ဆင့်နဲ့ပြောင်းလို့ရတယ်တစ်ဆင့်နဲ့ပြောင်းမယ်ဆိုရင် log 152 base 7 equal to 3x calculator မှာဒီကောင်ကို log 152 base 7ကိုနှိပ်ဟုတ်ပြီနော်ရလာတဲ့ဟာကို x equal to ရလာတဲ့ answer ကို3နဲ့စပြီးပြီဒါပဲအကယ်၍များမေ့တယ်ဟုတ်ပြီနော်အဲ့ exponential form ကနေပြီးတော့ logarithmic form ချက်ချင်းမပြောင်းတတ်သေးဘူးဆိုရင်နှစ်ဖက်လုံးကို log ယူလိုက်
log မှာ power အရှိချရေးလို့ရတယ် 3x log 7 log 152ဒါဆိုရင် 3x equal to log 152ကို log 7နဲ့စားမယ်ဆိုလိုတဲ့သဘောက log 152ကို log 7နဲ့စားရဆိုတော့ log 152 base 7နဲ့တူတူပဲ 3x equal x ဆိုလိုချင်ရင်ဒီကောင်ကို3နဲ့စားမယ်ရလာတဲ့အဖြေ ဆရာဒီမှာ LG နဲ့ LOG ကအတူတူပဲလား LG ဆိုတာက LOG base 10ကိုအတူကောက်ရေးတာသမီးလေး အော် ဟုတ်ပြီနော်ဆရာနောက်တစ်ခုတခါတည်းဆက်ရက်နဲ့တခါတည်းဆက်ပြောလိုက်မယ်နော် LOG base E ရှိတဲ့ဟာကိုကျတော့ဆရာတို့ LN လို့ရေးတယ်နော်မှတ်ထားနော်ဆရာတို့ LOG base 10ကို LG လို့အတူကောက်ရေးတယ် LOG base E ကိုကျတော့ LN လို့အတူကောက်ရေးတယ် natural logarithm လို့လည်းခေါ်ဘာမေးစရာရှိသေးလဲ ဆရာဟိုနံပါတ်2ရဲ့ G ကအဖေရလေဆရာဟို LG နဲ့ထုတ်လို့ရလားဆရာ Hello ဘလူး LG နဲ့လည်းသမီးလေး ဆရာတမီးအဖေရကြတော့x is equal to LG 152 by 3 LG 7ဖြစ်နေလို့ဆရာ ရတယ်တူတူပဲသမီး LG 152 by သမီး LG 152 by 3 LG 7ကခုနတော့ဆရာပြောတဲ့ LOG 152 base 7 divided by 3နဲ့အဖြေတူတူပါပဲရေးပုံရေးနီးကွာတာပဲရှိတယ်တူတူပဲအဖြေတူတူထွက်လိမ့်မယ် ဟုတ်ကဲ့ပါဆရာ Okay ကလေးတွေကဘယ်လိုကွမ်နဲ့ဇက်တိုက်တွေထွက်လိုက်ကွမ်နဲ့ဇက်တိုက်တွေဝင်လာလိုက်ဖြစ်နေတာတော့ Okay ဟောပြောဆိုရင်နောက်တစ်ယောက်ထွက်သွားပြန် Okay ဘာမေးဦးမလဲဘာမေးစရာရှိသေးလဲ E နဲ့ F နဲ့ E နဲ့ F နဲ့ခုန2ရဲ့လားဟလား ဟုတ်2ရဲ့ E နဲ့ F ခဏဆရာစားပြောက်သွားပြီပြောက်သွားပြီလား6 7 ဟမ်ဟောတယ်2ရဲ့ E နဲ့ F နဲ့ ဟုတ်ကဲ့ဆရာ ခုနနဲ့တူတူပဲ3 power 2x 25သမီး3 power 2x equal 25ဆရာတို့ကဒီဘက်နဲ့ဒီဘက်ကို base 2အောင်ပြောင်းနိုင်ရင် base 2အောင်ပြောင်းပြီးတွက်မယ်ဥပမာဆိုပါစို့9ဆိုပါစို့9ဆိုရင်ဆရာတို့တွေက3 power 2x equal to 3 power 2လို့လုပ်လိုက်လို့ရတယ် base 2အောင်ပြောင်းလို့ရတယ်အခုက3 power 2x equal to 25ဆိုရင်ဆရာတို့ base 2အောင်ပြောင်းဖို့ကမရအောင်အဲ့ခါကျရင် log ပြောင်းလိုက် log form ပြောင်းလိုက်မယ်တစ်စင်းနဲ့ပြောင်းတတ်တယ်ဆိုရင်ပြောင်းလို့ရတယ် you don't have to show your working အဲ့တော့ log 25 base 3 equal to x ဆိုပြီးပြောင်းလို့ရတယ်အဲ့တော့ x equal to ဆိုရင် log 25 base 3 divided by 2ဆိုလဲရတယ်တစ်စင်းချင်းစီတွက်မယ်နှစ်ဖက်လုံး log ယူဟိုဘက်ရွှေ့ဒီဘက်ရွှေ့ဆိုရင်ဒီလိုဖြစ်မယ်ခုနသမီးလေးပြောသလိုဆိုရင် lg 25 by 2 log 3ဆိုလဲရမယ်ဟုတ်ပြီနော် the same goes for question F no question F 4 power 3x 64 okay 4 power 3x 64ဆိုရင်4 power 3x equal 64ဆိုရင်ဆရာတို့က64ကို base 4ပြောင်းလို့ရတယ် base 4ပြောင်းမယ်ဆိုရင်64ကလေးလေး16လေးလေး64ဆိုရင်ဆရာတို့တွေ4 3တက်အဲ့တော့ 3x equal to 3 x equal to 1အဲ့လိုတွက်လို့ရတယ်လို့ဆိုပါစို့ကွာသမီးတို့က64ကို4 power ဘယ်လောက်မှမပြောင်းတတ်ဘူးပြောင်းလို့ရပြီမဲ့မပြောင်းတတ်ဘူးဆိုရင် log နဲ့တွက်လိုက်ရတယ်ဟုတ်ပြီနော် log form ပြောင်းမယ်ဆိုရင် log 64 base 4 equal 3x ရတယ်
ဟုတ်ပြီနော်အဲ့ဒါကိုမှဒီကောင် divided by 3ဆိုပြီးတော့ရှာလိုက်ဖြည့်ထွက်မယ်ဟုတ်ပြီနော်ဒါမှမဟုတ်လေဒီလိုကြည့်လဲရတယ်အမျိုးမျိုးတွက်လို့ရတယ်64ဆိုတာ4 power 3 3ကိုအရှိချအဲ့တော့3 log 44 equal 3x 3နဲ့3နဲ့ကြည့် log 44က1ဒါဆို x equal to 1ဟုတ်ပြီနော်ကြိုက်တဲ့နည်းနဲ့တွက်လို့ရတယ်နော်တွက်လို့ရတဲ့နည်းအများကြီးရှိတယ်ပေါက်တယ်နော်သမီးလေးနောက်ပဲဟာရှိအောင်မလဲဆရာဟိုနံပါတ်နံပါတ်3ရဲ့ D လေးချက်လောက်ပြန်ရှင်းပြ နံပါတ်3ရဲ့ D B လား D လားဒါလေး D ဆရာ D okay အဲ့ဒီလို log x base 2 plus log x base 4 equal to အဲ့တော့ဆရာတို့ကအရင်အပုတ်တွေတော့ log ကိုဟိုဘက်ဒီဘက်ပြောင်းပြန်လှန်တာအခုဒီကောင်ကြတော့နှစ်ခုတည်းတစ်ခုကိုပြောင်းရမယ်ဒါ log 2ဒီ base 2ကို base 4ဖြစ်အောင်ပြောင်းလဲပြောင်း base 4ကို base 2ဖြစ်အောင်လဲပြောင်းရင်လဲပြောင်းဟုတ်ပြီနော်ကြီးတာကိုပြောင်းတာပို့လွယ်ဟုတ်ပြီနော်ဘာလို့ဆိုတော့သေးတာကိုပြောင်းလိုက်အပိုင်းကိန်းနဲ့ဖြစ်သွားလိမ့်မယ်အဲ့တော့ကြီးတာကိုပြောင်းမယ်ဆိုရင်ဆရာတို့တွေ log x base 4ကိုပြောင်းမယ်ဆိုရင်ဆရာဒီဘက်ဘေးမှာတက်ပြောင်းရေးပြမယ်နော်အဲ့တော့ဒါတို့ဒီ log x base 4ကိုဒီလိုရေးလိုက် log x base 4ကို log x by log 4လို့ရေးလိုက်ပြီးရင်ဒါတို့ပြောင်းနေတဲ့ base ကိုထည့်လိုက်ရုံပဲဒါ3ပြောင်းနေတာဆို3ထည့်လိုက်5ပြောင်းနေတာဆို5ထည့်လိုက်ဆရာတို့အခုဒီမှာ2ပြောင်းမှာဆို2ထည့်လိုက်မယ်guiဆိုပြီးပြီဒါပဲအဲ့တော့ sorry log x base 2 plus log x base 2 by log 4 base 2ဖြစ်သွားပြီဟုတ်နော် log 4 base 2ဆိုတာက2ရှိတယ်ဒါတို့ calculator နဲ့နှိပ်ရှာလဲရတယ်4ဆိုတာ2 power 2ဒီ power ကိုအရှိချရေးမယ်ဆိုရင်2ကဒီရောက်လာမယ်log 2 ရဲ့ value က1ရှိတယ်ဟုတ်ပြီနော် base and power နဲ့တူရင်အမြဲတမ်း1အဲ့တော့ဖြေကဘာဖြစ်မလဲဆိုရင်အဲ့တော့ဟုတ်ပြီနော်ပြီးတဲ့ခါကျရင်ဆရာတခါတည်းဆရာနေရာမဆက်တော့လို့တခါတည်း log x base 2နေရာမှာ a လို့အစားသွင်းမယ်ဒါဆိုရင် a plus a by 2 equal to အားလုံးကို2နဲ့မြှောက်မယ်ဒီပိုင်းကြီး2ကိုဖျောက်ခြင်းလို့ဟုတ်ပြီနော်အဲ့တော့အားလုံးကို2နဲ့လိုက်မြှောက်လိုက်ရင် 2a plus a equal 4ဒါဆိုရင် 3a equal 4 by 3ဖြစ်သွားရော sorry a equal 3a equal 4အဲ့တော့ a equal 4 by 3ရတယ်ဆရာတို့ခုနဆရာတို့ a တန်မိုးရှာနေမှာမဟုတ်ဘူးเนาะကလေးအများစုမှားကြတယ်เนาะဘာဖြစ်လို့လဲဆိုတော့ရေးဖြေရပြီဆိုပြီးဒီမှာရက်လိုက်ကြတာအများကြီးပဲဟုတ်ပြီเนาะအဲ့ဒါ common mistake အဲ့ဒါလေးကိုဂရုစိုက်ပါဆရာတို့က a တန်မိုးရှာတာမဟုတ်ဆရာတို့က x တန်မိုးရှာမှာအဲ့တော့ဆရာတို့က a နေရာမှာ log x2 ကိုပြန်အစားသွင်း log x base 2ကိုပြန်အစားသွင်းအဲ့တော့မှဆရာတို့ x value ကိုရှာမယ်ဆရာဒီဘက်ဘေးမှာတက်ရေးပြမယ်เนาะနေရာသိမဆန်တော့လို့ဟုတ်ပြီเนาะဒါဆိုရင်ဆရာတို့တွေ log form ကို exponential form ပြောင်းမယ်ဆိုရင် x equal to 2 power 4 by 3 calculator နဲ့နှိပ်အဖြေထွက်ဒါပဲမေးစရာရှိပါသေးလား
Okay. So yeah, maybe I'm sure so yeah, so everything is at the door. Okay, log name patate holiday satwame. Say worksheets book him no. Okay, worksheet mapu big and is the lunene show the holiday gia x plus 1 x plus 2. Siaruri Poman 20 jaga. Akutaru to me to target Hariga, Blue Bonali, Lesura Uma Subazu, 7 power 3x equal to 49 Subazu. Not that Siaruri log form of Yaume, x value shame. Hope not. Sorry, log form of Yamus and Takare, the same time Yanu Yare, log 49 base 7 equal 3x. Hope not. Tabi me. Tilu Piano Yadalu, Tilu Sule Yare. 7 power 3x equal to 7 square. Yara, base 2 and power 2 re, Satwalu Yare. Now 49 molu, Uma 25 Subazu, Alu so no Piano Mea Uso Kuna don't log form of Piambo. That's why log 25 base 7 equal 3x. Tabi me. Clear canal, no see Wi-Fi Piano like channel. Premia 3 power 2x equal 2x plus 1 equal 9 power x Subazu. That's when salary base to on Piano Yadi. 3 power 2x plus 1 equal 3 power 2x. That's when base to power 2x, so your salary Satolu Yare. Okay, x plus 5 Subazu. That's when salary 3 6x plus 10. Who but if session Yare? Tabi me a Kulu Mupila get the Shido. Base to on Piano Meabu. Tigang you log from Blue Piamle. Log from Pianaga. A power x equal to y so yin Siaria log form of Pianaga log y base a equal to x so be Piana. Oh, Tipoma x power river palavi so yin. Tilo log form of Takare Piano Mayaro Babu. Erali you say piba. Hello musuin log form of Piani. Takare Piano Mayabi me the same jinsy Piano Yabe. Siakuna. The middle the Karema beyond that look, log na pass long or you run it to do no? Na pass long or log you may. Or no 7x plus 1 equal 3x plus 2. No power in Minane she chabu senza x plus 1 into LG7 equal x plus 2 into LG3. Did he not let it know? Pama confusing piece at Mashibu. Palo leso LG7 and LG3 are constant pute to Jamul. Taro Tomiro mean Bunija x plus 1 into 2 net vortiage into 2. Saru 2 net wimia and 2x plus 3, 2x plus 2 yard and net vortiage into 2. Sorry, LG7 go calculate a man. Okay.
နာလီနော်ဆရာနှိပ်ကြည့်လိုက်မယ်အဲ့တော့ LG7 sorry ဘာရမလဲဆိုရင် 0.85 ရအဲ့တော့ဆိုလိုတဲ့သဘောကဒီကောင်းတဲ့ဒီလိုတစ်ခုချင်းစီဝင်မြောက်မယ်ဆိုရင် 0.85x plus 0.85 ဒီဘက်ချောင်းလည်းဒီလိုပဲဝင်မြောက်မယ်ဟုတ်ပြီနော် LG3 log 3 က 0.48 ဒါဆို equal to 0.48x plus 0.48 ကို2နဲ့မြောက်မယ်ဆိုရင် 0.95 ဟုတ်ပြီနော် constant တွေကိုတစ်ဖက်စု x function တွေတစ်ဖက်စုတော့ဆရာတို့ 0.85 minus sorry 0.85x minus 0.48x equal constant တွေကိုတစ်ဖက်စုတော့ 0.95 minus 0.85 ရမယ်နားလေတယ်နော်အဲ့တော့ဒီနှစ်ကောင်နှုတ်လိုက်မယ်ဒီနှစ်ကောင်နှုတ်မယ်ဆိုရင်ဆရာတို့ပါကျန် 0.85 minus 0.48 0.37 0.37x equal ဒီကောင် 0.95 ထဲကနေပြီး 0.85 နှုတ်ရင်ဆရာတို့ပတ်တယ် 0.1 ကျန်အဲ့တော့ x ဆိုလို့ချင်း 0.1 ကို 0.37 နဲ့စားမယ်ဆိုရင်ဆရာတို့ x တန်ဖိုးရမယ်ဟုတ်ပြီနော်အဲ့လိုအဆင့်လိုက်တွက်ပေးရတယ်နားလေတယ်နော်နားမလည်ပြောနော်နောက်ထပ်ပုံစံတစ်မျိုးဟုတ်နော်ဒီထက်ပို့ပြီးတော့ရှုပ်တဲ့ပုံစံဒါပေမဲ့ exam မှာခဏလာတဲ့ပုံစံဆရာပြပေးမယ်ဟုတ်ပြီနော်ပို့လဲရှုပ်တယ်ပို့ပြီးတော့လဲခဏလာတယ်ခဏလေးစောင့်နော်ဆရာမေးခွန်းရိုက်ပေးမယ်5 to 8 7 5x no double check လုပ်ပြီးမယ်မိကွန်ဒီလိုဟာမျိုးကလေးတို့တေချာလိုက်နားထောင်ပြီးเนาะတေချာလိုက်ကြည့်ပြီးเนาะတကယ်လို့ဆရာပြောတာမကြားလိုက်ဘူးသားတို့ line မကောင်းလို့ဆရာဘက်က line မကောင်းလို့မကြားလိုက်ရင်ချက်ချင်းပြန်ပြောပြီးเนาะဒီလိုဆိုရင်ပို့ပြီးတော့ confusing ဖြစ်သွားပြီဟုတ်တယ်နော်ဆရာတို့တွေအပေါင်းတွေအနှုတ်တွေပါလာပြီဒီ30ကိုဒီဘက်အဲ့လိုဆိုတဲ့အခါကျရင်ရှင်းသွားအောင်လို့ let 5 power x ဆို a လို့ထားလိုက်ဒါဆိုရင်5 power 2x ကဘာဖြစ်မလဲဆိုရင် a square ဖြစ်မယ်ဘာလို့လဲဆိုတော့ဒီ5 power x ညမှာ a လို့အစားသွင်း2ကအပေါ်မှာ power တက်ကျန်နေမှာဟုတ်ဒီကောင်ဘာဖြစ်သွားပြီလဲဆိုတော့ a square plus 7a equal 30ဖြစ်သွားပြီ30ကိုဒီဘက်ရွှေ့လိုက်ရင် a square plus 7a minus 30 equal 0ဒီလိုဆက်ရှင်းရမယ်လို့ထင်တယ်အေးတမှုရအောင်အေးနှစ်ခုအမြောက်လက်ခံပို့ပြီးတော့ okay မှန်တယ်ဗျာဒီလိုပုံစံကိုဆရာတို့တွေဘာလို့ခေါ်လဲဆိုတော့ quadratic equation လို့ခေါ်ပါတယ်ဟုတ်ပြီနော်အဲ့တော့ quadratic function ကိုခွဲမယ်ဆိုရင်ဒါတို့သမီးတို့ကြားဘူးနေကြဟုတ်ပြီနော်ကြက်ချီကနဲ့ခွဲလို့ရတယ်ဟုတ်ပြီနော်အဲ့တော့ကြက်ချီကနဲ့ခွဲမယ်ကွင်းနှစ်ကွင်းခွဲမယ်အဲ့တော့ AA 30ကိုခွဲမယ် plus 7A ရအောင်ခွဲမယ်နော်အဲ့တော့30ကို7ရအောင်ဘာနဲ့ခွဲမလဲဘာဘယ်နှလီလဲ
33နေ မှန်နေဗျာ33လီဆိုရင်9ရနိုင်တယ်ဆရာတို့က plus 7a လိုချင်တာမှုလို့10မှာအပေါင်းထားပြီးတော့3မှာနှုတ်ထားမယ်ဒါဆိုဆရာတို့ကဘာလဲဆိုတော့ပြန်ပြီး double check လုပ်ကြည့် crossing မြောက်ကြည့် plus 10a နဲ့ minus 3a sorry a ဖြစ်ရမယ်ဆိုရင် plus 7a ရတယ်ဗျာ plus 10နဲ့ minus 3နဲ့မြောက်ကြည့် minus 30ရတယ်ဟုတ်ပြီနော်ဒါဆိုရင်အားလုံး okay ပြီဒါဆိုဆရာတို့အဲ့အတိုင်းခွဲမယ်Okay ဒါဆိုရင်ဆရာတို့ကဘာရပြီလဲဆိုတော့ a plus 10တကွင် a minus 3တကွင် equal 0ဟုတ်ပြီနော်ဆိုလိုတဲ့သဘောကa plus 10 equals 0 or a minus 3 equals 0 a equal minus 10 or a equal 3ဒီနေရာလေးလည်း give စိုက်ပြီးပါကလေးအများစုမှားတယ်ဒီနေရာမှာရက်လိုက်ကြတယ်မရက်ရဘူးเนาะဆရာတို့ရှာနေတာ x value ရှာတာ a value ရှာတာမဟုတ်ဘူးဆရာတို့တွေ a ဘယ်နေရာမှာထားခဲ့ဆို5 power x နေရာမှာထားခဲ့တယ်5 power x equal minus 10 or 5 power x equal 3 okay x value ရှာမယ် x equal log minus 10 base 5 or x equal log 3 base 5ဒါတို့သမီးတို့ဒီကောင်လေးကို calculator နဲ့နှိပ်ကြည့်အဖြေမထွက်ပါဘူးဘာလို့လဲဆိုတော့ logarithmic value တွေမှာ negative value သုံးလို့မရဘူးအဲ့ဒါလေးကိုမှတ်ထားပြီးပါ log value မှာ minus မရှိဘူး minus ဆိုရင် log မှာ calculator နှိပ်အဖြေမထွက်ဘူးအဲ့တော့ဒီကောင်လေး reject ပါဟုတ်ပြီနော်အဲ့တော့အဖြေမှန်ဒီကောင်တစ်ခုပဲဖြစ်မယ်စာကူတက်ပြသွားတာနားမလဲတာရှိပါလားမရှင်းတာရှိပါလားOkay ဒါဆိုဆရာတို့ exercise လေးလုပ်ကြည့်အောင်เนาะခဏလေးစောင့်မနော်
ကလေးတို့ Viber group မှာကြည်ပါ ဆရာ PDF file လေးတစ် file ပို့ထားပါတယ်အဲ့ဒီဟာလေးကိုဖွင့်ပြီးတော့ question လေးတွေဖြည့်ကြည့်ပါဆရာထပ်ပို့ပေးမယ်เนาะဒီဟာအရင်ပြီးအောင်ဖြည့်ကြည့်လိုက်ဟုတ်ပြီเนาะ time allow 32 minutes ဟုတ်ပြီเนาะအဲ့လောက်တော့မကြာပါဘူးနိုင်ဝက်အချိန်ပေးမယ်เนาะနိုင်ဝက်တော့မကြာပါဘူးပြီးရင်ပြောပါပြီးတဲ့ကလေးလက်ထောင်ထားပါ小屁股超他妈热嘛了， ဘာကြီး 屁股超他妈热嘛。 အေးဘောတမီးစာအုပ်ထဲမှာချမတော့ပဲဘယ်နာမှာတော့ချင်လို့စာအုပ်ထဲမှာချတော့ step by step တော့
Yo, 你刚嘛？ ကောင်းပါ 我这这里呀嘞，第三嘞，这玩意弄呀嘞。 ဘာလို့အောင်မလဲဟာစာရီတင်နေတာပေါ့ 哎呀，我跟你说有啥嘞？ ပြောပါဦး 好了， မလာဘူးနင်တို့ကပြည့်ခက်ဖမ်းစီးဟဲ့ 这样，哇，ဒီအချိန်မှာဒီလိုခံစားချက်တာချက်ဒီတစ်ခါပဲရမှာဒါကြက်လိုက်ပြီးမှဒီနောက်မှအရင်ဖြစ်တာဟိုကလည်းဘုံလည်းပေါက်တယ်ဒီကပြော အားရရ ဘာလဲ ဘာလဲပြောလိုရင်းတို့ချင်းပြောစာတင်နေတန်းလိုက် ဟုတ်တယ်ဒီကလုံးလုံးမှာဒီအချိန်မှာလေကြာပြည့်မယ်လို့ပြောတာလေဟိုပြန်လာရတဲ့ပတ်ထားတော့မှာဖြစ်ဖြစ် Okay baby နော်စောင့်မယ်လို့နော်အရင်ကပြောရတဲ့အမြင်တောင်းမှရမယ် တီးလိုက် ဒါပဲပြတ်တာ Okay
ကလေးတို့ပုတ်စာရဲ့အစာပိုင်းတွေက use of calculator เนาะ calculator သုံးပြီးတစ်ခါတည်းတွက်လို့ရတယ်เนาะ x y နေမပါတဲ့ဟာတစ်ခါတည်း calculator နဲ့ထည့်နှိပ်ပြီးတော့တွက်ပါ calculator သုံးတတ်အောင် โอเคကျန်တဲ့ကလေးတွေကမပြီးသေးတာလားမလုတ်တက်တာလားဆရာဆက်ဆောင်ရအောင်မလားနောက်2မိနစ်ထိဆက်ဆောင်လိုက်မယ်နော်โอเคခက်ကလေးတို့တော့ကြည့်အောင်
ဆရာတို့ဒီကောင် calculator နှိပ်အဖြေထုတ် calculator နှိပ်အဖြေထုတ် calculator နှိပ်အဖြေထုတ်ဒါပဲเนาะဘာထွေထူးမရှိဘူးเนาะရတယ်เนาะ question 1 and 2 use of calculator ဟုတ်ပြီเนาะ calculator သုံးထပ်အောင်လို့ဒီမှာမြင်တဲ့အတိုင်း calculator နှိပ်ပြီးတော့အဖြေထုတ်မယ်เนาะ negative value တွေကို power တင်မယ်ဆိုရင်ဂွင်းခတ်ပြီးမှ power တင်ပေးပါဟုတ်ပြီเนาะ calculator မှာเนาะ calculator မှာဂွင်းစာဂွင်းပိတ်နဲ့မှဒါတို့ဒီလို -2 square ဆိုပြီးဒီတိုင်းနှိပ်လိုက်ရင်အဖြေကဘာထွက်လာမလဲဆိုတော့ -4 လို့ထွက်လာလိမ့်မယ်ဒါမှားလိမ့်မယ်เนาะ -2 square ဆိုရင်ဒီလိုနှိပ်မှသူ +4 ထွက်လိမ့်မယ်เนาะ Okay question 3ကိုကြည့် question 3 power တင်မယ်အကုန်လုံးတင်မယ်เนาะ power 3ကဂွင်းထဲမှာပါတဲ့ကောင်တွေအကုန်လုံးနဲ့ဆိုင်တယ်เนาะဒါဆိုရင် 4 power 3 p power cube q power 6ဖြစ်မယ်เนาะအဲ့တော့ simplify လုပ်မယ်ဆိုရင်ထပ်ပြီး simplify လုပ်မယ်64 p cube q6 ရမယ်เนาะ power 1/4 တူပဲ16 power -1/4 x power -1/4 နဲ့8နဲ့မြှောက်မယ်ဆိုရင် sorry ဘာရမလဲဆိုတော့ -2 ရမယ်ဟုတ်ပြီနော်ဒါတို့သမီးတို့ဒီကောင်းကို calculator နဲ့ရှင်းလဲရတယ်ဒီတိုင်းရှင်းမယ်ဆိုရင်16ဆိုတာက sorry 4 power 2ဟိုကောင် power -1/4 နဲ့ရှင်းမယ်ဆိုရင် sorry okay ဒီကောင်မကြည့်နဲ့ okay 2 power 4နှစ်လေးလေးရှင်းလေးဆက်ချောက်2 power 4 into -1/4အဲ့တော့အပြင်4နဲ့အထက်4နဲ့ cancel out လုပ်တော့ဒီကောင်ဘာရမလဲဆိုတော့2 power -1 နဲ့ x power -2 နဲ့ရမယ်ဟုတ်ပြီနော် power တွေကို negative နဲ့မထားခဲ့ဘူးเนาะ sorry 2x square ရမယ်ဟုတ်ပြီနော်မရရင်ပြောနော်ဒီကောင်ကိုကြည့် sorry a plus 10 power 7 ဆရာ question 2ရဲ့နံပါတ်ပြီးတွက်ကြပြီ question 2ရဲ့ number b ဟုတ်နံပါတ်ပြီးဟုတ် လား calculator နှိပ်လိုက်လေ ဟုတ်တယ် calculator နှိပ်လိုက်အဖြေထွက်လာလိမ့်မယ်လေ ဆရာ question ဟုတ်ပြီနော်ဒါ use of calculator သုံးလို့တက်အောင်လို့ calculator နှိပ်လို့တက်အောင်လို့သူက exercise စဒါဒီတိုင်းတော့မယ်ဆိုလဲရတယ်ဒီကောင်ကိုပြောင်းမယ်ဆိုရင်ဒီ power ကိုအပေါင်းဖြစ်အောင်ပြောင်းမယ်ဆိုရင်ဒီခွင်းထဲအကောင်ကိုပြောင်းပြန်လှမ်းမယ်ဒါဆိုရင်27 power 2/3ဖြစ်သွားမယ်27ဆိုတာ33တက်33လီ9 93လီ29 2/3 3နဲ့3နဲ့ကြည်9ထွက်မယ် exam မှာအဲ့လိုမျိုးတွေနှိပ်နေစရာရှာနေစရာမလိုဘူးဟုတ်ပြီနော် calculator သုံးအဖြေတစ်ခါတည်းတန်းထုတ်မယ်နော် question 1 2 3က question 1 2က use of calculator ပါ calculator နဲ့သုံးပြီးရှာပါနော် for ကြည့်အောင် sorry a plus 10 power 7 a into ပြောတာ a into 10 power 7 plus b into 10 power 6သူက c ကိုရှာခိုင်းတာဆိုတော့ in terms of c ကို c ကိုရှာခိုင်းတာဆိုဒီ 10 power 6ကိုဒီဘက်လာစားမယ်နော်10 power 6ကသူ့ကိုလည်းစားမယ်သူ့ကိုလည်းစားမယ်ဆိုရင်ဒီကောင်က a into 10 power 1ပဲကျန်မယ် plus b equal c simplify ထပ်လုပ်မယ်ဆိုရင် c equal to 10a plus b ကျန်မယ်အဖြေကအဲ့လိုဖြစ်ပါမယ်နားလည်ပါသလားနားမလည်ပြောပါ အဲ့တော့ခေါ်လို့ပြင်ရှင်းပြပါ ဘာဖြစ်တယ် ဟုတ်တယ်တော့ခေါ်လို့ပြင်ရှင်းပြပါ okay ဒီမှာကြည့်ဆရာတို့ဒီကောင်ကိုခွင်းခတ်ပြီးရေးမယ်ဘာလို့ဆိုဆရာတို့ဟိုကောင်ဘာခေါ်လဲ order operation မှာအမြောက်ကအရင်လောက်ရမှာဟုတ်အဲ့တော့ဆရာတို့ a plus 10 power 7 upon b of ဒါလာပဲ plus မဟုတ် multiply b multiply 10 power 6
equal ဆရာတို့က c ကိုရှာရမှာဆိုတော့ c ရဲ့ဘေးမှာရှိတဲ့ 10 power 6ဆိုဒီကောင်ကိုအောက်မှာလာစားမယ်ဒီထိနားလေတယ်နော်အဲ့တော့ 10 power 6ကတားတို့ဒီမှာကျန် a plus b by 2ဆိုတဲ့ခါကျရင်သူက a by 2 plus b by 2ကိုဟုတ်တယ်မလားအဲ့တော့ဆရာတို့အဲ့ဒီအတိုင်းပဲရေးမယ်နော်အဲ့တော့ sorry a အဲ့တော့ဒီကောင်ကိုစားမယ်ဒီကောင်ကိုလည်းစားမယ်ဆိုရင် a times 10 power 7ကို10 power 6နဲ့စား b times 10 power 6ဆို10 power 6နဲ့စားရင် c ရမယ်ဒီ10 power 6နဲ့ဒီ10 power 6ကကြေသွားတော့ b ပဲကျန်မယ်ဒီက16လုံးနဲ့10ကောင်ကကြေသွားအပေါ်မှာ10တလုံးပဲကျန်မယ် tan aအဖြေက tan a plus b equal c ဟုတ်ပြီနော်ရတယ်နော် hey ကောင်းလေးတွေကြည့်ပါ in terms of x ဆန်ပြမယ်3 power x က3 power x 9ဆိုတာက3 power 2 9ဆိုတာ3 power 2ဖြစ်တဲ့အတွက်ကြောင့်မို့လို့အပေါ်က power 4နဲ့ဆိုရင်3 power 8ဖြစ်သွားမယ်အဲ့တော့နားမလည်ဆက်ဒီဘက်ဘေးမှာတသက်ရေးပြမယ်နော်9ဆိုတာ3 power 2အပေါ်မှာ whole power 4အပြင် power နဲ့အတွင်း power မြောက်တော့3 power 8ဖြစ်မယ် equal 3 power n အခြေတူရင် base တွေပေါင်းလို့ရတယ်3 power x plus 8 equal 3 power n အခြေတူရင် power တွေတူတယ် n equal x plus 8 bb ဟုတ်ပြီနော်နားမလည်ပြောနော်နားလည်နောက်တစ်ခုသွားမယ် question 6ဆိုကြည့်ပါ question 6ကနည်းနည်းလေးရှုပ်မယ်ဒီစားရတစ်ခုချင်းစီခွဲကြည့်မယ်နော်တေချာလိုက်ကြည့်နော်နားမလည်မရရင်ပြောနော်ဒီမှာကြည့် तू ကစားမှာနော်အဲ့တော့ 5 by 8 x power 3 by 2အစားကိုဘယ်တော့မှအစားတိုင်းမရှင်းပါနဲ့အမြောက်ကိုပြောင်းရှင်းပါအစားကိုအမြောက်ပြောင်းလိုက်မယ်ဆိုရင်အနောက်ကဟာတွေအားလုံးပြောင်းမြန်လှန်1 by 2ကိုပြောင်းမြန်လှန်တော့2ရမယ် x power minus 5 by 2ကိုပြောင်းမြန်လှန်မယ်ဆိုရင် x power 5 by 2ရပါမယ်ဟုတ်ပြီနော်အဲ့တော့ constant ချင်းရှင်းမယ်နှစ်လေးလီ8 5 by 4 base 2ရင် power တွေပေါင်းမယ်အဲ့တော့3 by 2နဲ့5 by 2နဲ့ပေါင်းရင်8 by 2ဆိုတာက4ဟုတ်ပြီနော်ရှင်းသွားပြီဖြေရပြီနားလည်ရနော်နားမလည်ပြောပါနော် ဆရာနောက်တစ်ခေါက်ပြန်ရှင်းပြပါလား okay ကောင်းကိုကြည့်ဒီကောင်က5 by 8 x power 3 by 2စားတဲ့အောက်ကနေ1 by 2 x power minus 5 by 2ဟုတ်ပြီနော်အစားနဲ့မရှင်းနဲ့ရှုပ်တယ်ဟုတ်ပြီနော်အပေါ်ကိုတင်းမယ်အမြောက်နဲ့ရှင်းမယ်ဆိုရင်ဒီကောင်ကိုပြောင်းပြန်လှန်မယ်ဟုတ်ပြီနော်ဒါဆိုဘာဖြစ်သွားမလဲဆိုရင် into 1 by 2ကိုအပေါ်တင်လိုက်ရင်2ဖြစ်သွားမယ် x power minus 5 by 2ကိုအပေါ်တင်မယ်ဆိုရင် x power plus 5 by 2ဖြစ်သွားမယ်ဒီထိနားလဲပါလားဒီထိရတယ်နော် constant ချင်းရှင်းမယ်နော်နှစ်လေးလီ8ဒါဆိုရင်5 by 4 x power တွေ base တူတယ် power တွေပေါင်းမယ်3 by 2 plus 5 by 2အဲ့တော့8 by 2ဆိုတာ4အဲ့တော့ x power 4ရမယ်
ပေါက်သလားပေါက်သလားမရသေးဘူးပြောနော်ကောင်းလေးကြရှင်းရှင်းလေးပါနော်32 power n ထွေတူ2 power တွေပြောင်းမနေနဲ့1ကို32 power 0လို့ရေးမယ်ဟုတ်ပြီနော်32 power 0တင်တယ်1အဲ့တော့ n equals 0 bb ဒီကောင်ဆိုတော့2 power ပြောင်းမယ်32ဆိုတာ2 2 power 5n 2 power 1အဲ့တော့ 5n equal 1 n equal 1.5 2 ပဲ2 power 5n 8ဆိုတာ2 power 3အဲ့တော့ 5n equal 3 n equal 3.5ရပါသလားမရရင်ပြောရနော် ပြအဲ့ဒါရ log နဲ့ရှာကြမလို့ပေါ့နော်ပုံမှန်အတိုင်းပဲရှာမှာပေါ့ log နဲ့ရှာခြင်းလည်းရတာပဲတူတူပဲသမီး log နဲ့ရှာမယ်ဆိုလဲဒီကောင်က log 1 base 32ဒီကောင်ဆိုရင် log 2 base 32ဒီကောင်ဆိုရင် log 8 base 32ရတယ် log နဲ့ရှာလိုက်လေရတာဟုတ်ပြီနော် exam မှာကြိုက်တဲ့နည်းနဲ့ရှာဟုတ်ပြီနော် unless question ကဘာဘလို့ရှာဘာလို့မပြောထားမချင်းကြိုက်တဲ့နည်းနဲ့ရှာဟုတ်ပြီနော်အဖြေတစ်ခုလည်းတော့ချရေးလို့မရဘူး you have to show your working log နဲ့ရှာမယ်ဆိုလဲအခုလိုဟာလေးချရေးပြီးမှဟုတ်ပါအဖြေရေးဟုတ်ပြီနော် log နဲ့ရှာမယ်ဆိုအဲ့ဒါအဖြေနောက်ဆုံးအဖြေပေါ့နော်ခုနဆရာပြတာ ဟုတ်ဘူးလေသမီး log 132ကနောက်ဆုံးဖြေမဟုတ်သေးဘူးသမီး calculator ထဲမှာနှိပ်လိုက်ရင်3ညဆိုပြီးထွက်လာလိမ့်မယ် အော် base 32ဆိုလဲဒါသူ့အဖြေမဟုတ်သမီး calculator ထဲမှာနှိပ်လိုက်တဲ့ခါကျရင် 1.5 လို့ထွက်လာလိမ့်မယ်ဟုတ်ပြီနော် the same goes for အောက်ကဟာတွေရတယ်နော်ကောင်းနေရှင်းမယ် simplify လုပ်မနော်သူလည်းရှင်းရှင်းလေးပဲနော်ဒီ2 power 3က x power 27ကိုလည်းမြှောက်မယ်ဒီ27ကိုလည်းမြှောက်မယ်အဲ့တော့ x power 27ကိုဟုတ်နော် power အထဲ power နဲ့အပြင် power နဲ့မြှောက်မှာဟုတ်အဲ့တော့27 x power 27ကို2/3နဲ့မြှောက်မယ်ဆိုရင်3 9 29ဆိုတော့အပေါ်မှာ x ဘယ်နှထပ်ကျန်လို့ဆို x power 18အောက်က27 power 2/3ကပြင်းရင်လဲ calculator နဲ့တွက်မပြင်းရင်လဲ3 3 9 9 3 29အဲ့ရအောင်မှ power 2/3ဆိုတော့3နှစ်ထပ်ကျန်မယ်အဲ့တော့အောက်က9အဲ့လိုရမယ်ဟုတ်ပြီနော်ဒီလဲတူတူပဲအပေါ် power က -2 နဲ့ -1/2 နဲ့မြှောက်ရင် +1 ကျန်မယ်အဲ့တော့အပေါ်မှာ x တစ်လုံးပဲကျန်မယ်4 power -1/2 က 2 power 2 -1/2 2 power -1 2 power -1ဆိုတာကသူကအောက်မှာ2 power ဒီလို-1ဖြစ်နေတာအပေါ်တင်ရေးမယ်ဆိုရင် 2x ဖြစ်သွားရောဟုတ်ပြီနော်အနှုတ်အပေါ် power တွေကအပေါ်အောက်ပြောင်းလိုက်ရင်လက္ခဏာအပေါင်းနှုတ်တွေပြောင်းမယ်ရလားသဘောပေါက်လားဒီကောင်ကတော့ use of calculator နှိပ်အဖြေထွက်ဟုတ်ပြီနော် calculator နှိပ်မယ်အဖြေထွက်မယ် calculator နှိပ်မယ်အဖြေထွက်မယ်နော်ဩပြောကြမရှိတော့ပြီးပြီဒီထိမေးစရာပါရှိလဲဆရာတို့ log နဲ့ပတ်သက်လို့သင်တာကုန်ပြီနော်ဆိုလိုတဲ့သဘောကဆရာတို့တွေ chapter and test ဖြေရမယ်စာရီအကုန်ပြန်ကြည့်ထားမယ်နော်ဆရာ Viber မှာပို့ထားတဲ့ပုံကဆရာအဲ့ဒါတွေ့ရမှာလားဆရာ မဟုတ်ဘူးအလှကြည့်ဖို့ print ထုတ်ပြီးတော့ plastic လောင်းဘောင်ခတ်ကမ်းမှာချိတ်ထား ဆရာဆိုတက်ကြလို့ တွားမှာဘောဟာနိကြီးတော့ငါတကယ် print ထုတ် plastic လောင်းဘောင်ခတ်ပြီးကမ်းမှာချိတ်မလို့လား homework ဟုတ်ပြီနော်အဲ့ဒါ homework
ဆရာပြမယ်ခေဒီပါကြည့်ဟုတ်နော်ဆရာပြတာပုံလေးသေးနေဒီလိုလေးလှည့်ပြီးကြည့်လိုက်ကြီးသွားလိမ့်မယ်နော်ဒီကောင်တွေက exam style question တွေနော် exam type တွေနော်ဟုတ်ပြီနော်တပည့်တို့ဒီတိုင်းကြည့်တဲ့အခါကျရင်ကြည့်ရတာရှုပ်ရှက်ခက်နေတာပဲဟာငါမြင်လဲမြင်မှုတွက်လဲမတွက်တတ်ဘူးဖြစ်လိမ့်မယ်နော်တပည့်ဒီမှာကြည့်ဆရာတခုပြမယ်အမလီပလုတ်တော့ကုန်ပြီ screen share ရမယ် share ဆရာပြ screen မြင်ရလားဒီမြင်ရပါနော်အဲ့တော့ဒီမှာကြည့်ဆရာပြမယ်ဒီပထမဟာကိုတွက်မယ်ဆိုရင်ဒီမှာကြည့်ဒါတို့မျိုး hover lock ဒီဘက် lock ဟုတ်ပြီနော် hover ချမ်းဒီဘက်ချမ်းဆိုရင် lock တွေကိုခြေလို့ရတယ်ဒါပေမဲ့ချက်ချင်းမခြေပါနဲ့ဟုတ်ပြီနော်ဘယ်တော့မှ lock ကိုမခြေပါနဲ့ဟုတ်ပြီနော် logarithmic rules တွေကိုသုံးမယ်နော် logarithmic rules တွေကိုသုံးမယ်နော်အခါကျရင်ဆရာတို့ log 16ကတော့ calculator နဲ့နှိပ်လို့ရတယ် log 16ကို calculator နဲ့နှိပ်လိုက်ဟုတ်ပြီနော်ပြီးရင်9နဲ့သွားစားလိုက်ဟုတ်ပြီနော်အဲ့တော့ကျန်တဲ့ဟာကို logarithmic rules နဲ့တွက်မယ်ဒီကောင်ကိုကြည့် b ကိုကြည့် b ကိုဆိုရင်ဒီမှာ log နှစ်ခုကဘာလုပ်ထားလဲဆိုတော့စားထားတာI mean နှုတ်ထားတာဆိုရင်ဆရာတို့စားလို့ရတယ်ဒါဆိုရင် lg 40y divided by y minus 6 equal to logarithmic rule ဆိုသုံးမယ် lg လို့ရေးထားတာ base 10ရှိလို့ဒါဆိုရင် 40y minus y minus by y minus 6 equal 10 power 2 so 100ဒါတို့သမီးတို့အဲ့ဒါတော့ရှင်းလို့တက်ရမယ်နော် algebra ဟိုဘက်ကိုသွားမြောက် y တန်မှုရှာဟုတ်ပြီနော်ဒီကောင်ဆိုလို့ရှိရင်နည်းနည်းရှုပ်သွားမယ်ဒီဘက်ကိုလည်းစားမယ်ဟိုဘက်ကိုလည်းစားမယ်အဲ့တော့ဒီဘက်ချမ်းမှာက log x over x minus 1ဟိုဘက်ချမ်းမှာက log 3 over x minus 5အဲ့လိုမျိုးဖြစ်သွားဆိုရင်တော့ဟိုဘက် log နဲ့ဒီဘက် log နဲ့ခြေလို့ရတယ် criss cross မြောက်မယ် x တန်မှုရှာမယ်သဘောပေါက်တယ်နော်ဟုတ်ပြီနော်တွေ့ကြည့်လိုက်မရရင်ဆရာပြန်ရှင်းပြပေးမယ် number 5ကကြတော့simultaneous equation သားတို့သမီးတို့ဒီ level ရောက်ရင်တော့ simultaneous equation ကတော့တွက်တက်လောက်ပြီလို့ထင်တယ်မတွက်တက်လည်းကိစ္စမရှိဆရာတွက်ပေးမယ်ဒီပထမတစ်ကောင်ပြောင်းမယ်ဆိုရင်9က3 power 2 3 power p အနောက်က27ဆိုတော့3 power 3q ဒါဆိုရင်သူ့ရဲ့ equation က2 plus p equal 3q equation 1ဒီကောင်ကိုပြောင်းမယ် 3p minus q equal to equation 2ဟုတ်ပြီနော် p ကိုခြေမလား q ကိုခြေမလား p ကိုခြေခြင်းနဲ့ဆိုရင်ဒီကောင်ကိုတော့ဒီ equation ကို3နဲ့မြှောက်ဟုတ်ပြီနော်2ကိုဟိုဘက်ပို့ပြီးတော့ 3q ဒီဘက်ယူလာလိုက်မယ်အဲ့ဒါဆိုရင်ဒါတို့သမီးတို့ပိုရှင်းအောင်ဒါဆိုရင် 3p minus 9q equal ဟိုကောင်ကို3နဲ့မြှောက်တော့ minus 6ဒါ equation 1ကိုမြှောက်ထားတဲ့လက္ခဏာအနှုတ်အပေါင်းကြည့်မယ် 9q ဆိုဆရာတို့ဘာရမလဲဆိုတော့ 8q equal 8ဒါဆိုရင် q equal 1 q တန်မှုအစားသွင်း p တန်မှုရမယ်နားလေတယ်နော်နားမလည်ပြောနော်question 6ဆရာခုနတုန်းကတွက်ပြတဲ့ဟာဒီမှာမြင်ရတဲ့4 power 8ဆိုဟုတ်ပြီနော်ဒီ power လေးဒီနေရာမှာ4 power x နေရာမှာ a လို့အစားသွင်းလိုက်ဒါဆိုရင်ဒီကောင်ကဘာဖြစ်သွားမလဲဆိုတော့ a square minus a minus 6 equal 0ချက်ချီကနေခွဲ a တန်မှုထွက်လာမယ်4 power x ပြန်အစားသွင်း x တန်မှုရှာမယ် question b ကိုကြည့်2 power x plus 1 plus 2 power x plus 9ကိုဒါတို့သမီးတို့ equal to 9ကိုခုနလိုပဲ2 power x ကို a လို့ထားမယ်ဒါဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့ဒီကောင်ကြည့်အောင်2 power x plus 1ဆိုတာကဒီလိုရေးတာ2 power x into 2 power 1ဆိုရင်ဒါ2 power x plus 1ရဟုတ်တယ်မလားအရှိကကောင်က a into 2အဲ့တော့ဒီကောင်ကြီးကိုရေးမယ်ဆိုရင်ဘာရပါမလဲဆိုတော့ 2a plus a equal 9 3a က9အဲ့တော့ a က3ဒါ
ဒါမဲ့ဆရာတို့က a တန်မှုရှာနေတာမဟုတ်ဘူးနော် h တန်မှုရှာနေတာအဲ့တော့ဆရာတို့က 2h နေရာမှာ a လို့ထားခဲ့တော့2 power x equal 9 I mean 3 log form ပြောင်း x value ရှာဟုတ်ပြီနော်အဲ့လေးတွက်ကြည့်ပါ homework မနေ့ပြန်အဲ့ဒါတွေပြန်တွက်ပြမယ်မိစရာရှိပါလား ကြည့်ပါဦး Okay မရှိဘူးဆိုဒီနေ့ဒီမှာရမယ်စာရီပြန်ကြည့်ထားပါနော် chapter and test ဖြေရပါမယ်စတဲ့ logarithm နဲ့ Okay bye bye